Mega hinter Linie nach wie nach war. ใช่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 
10番、こんな番、こんな番じゃないよね。3名、4名、5名、10番、3名、4名、5名、10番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 
ဝဲကြည်ဝဲကျွန်တော်တို့ပုံမှန်ခေါ်လာတစ်ခုပြေဖို့အတွက်တော့မှ30ဝန်းကျင်လောက်ပုံရလို့ရှိရင်အပုပ်90လို့ဘယ်လောက်သုံးရမယ်လို့ထင်ပါလဲနေ30ဤလေးချစ်တယ်သူရဆောသိန်း1000ဝန်းကျင်လောက်ပုံနိုင်နိုင်စစုလက်ရှိရဲ့ဒီလိုသုံးနေတော့သူတွေရှိပါလားဟောအဲ့တော့အခုကျွန်တော်ကကျွန်တော်ရဲ့ဘီစီရေးတွေကိုအခွင့်အရေးတွေကိုပြေးချင်ပါတယ်မနောက်ပါပါအခွင့်အရေးတွေကိုပြေးချင်ပါတယ်အကယ်၍ကျွန်တော်တို့ဒီအစိုးရဆိုင်ရတီချော်မျိုးခိုင်ဆောနာတော်အချက်လက်တွေနဲ့ engagement တွေတောင်းလို့ဘယ်လိုလဲဒီတွဲပြီးတော့ပေါ့ချင်တယ်ဖြစ်တယ်ဒါနဲ့များပြပါဦးကျွန်တော်တို့ဆင်မတာပါဘယ်လိုလဲကျွန်တော်တို့ဒီအစီအစဉ်မှာအချင်းအပုပ်90အပုပ်90မှာကိုယ့်ရဲ့လုပ်ငန်းအရေးထောက်ချက်ပါနောက်ထပ်တစ်ချက်ဒီမှာအစိုးရတွေရှိပါတယ်။တကယ်လည်းတင်ပြရမှာလည်းတောက်ချပြေးလာတာ။ဝယ်တော့ဝယ်လာလို့ရှိရင်သိစေချင်ပြရပါလေ။ကျွန်တော်တို့အစီအပြန်တွေဆရာထုံးရအကမင်းအောင်ပြရအောင်မင်းရိုက်တော့ရိုက်နေပြီနော်။စိုးပိုင်ဖြိုးကျွန်တော်တို့တာဝန်ယူကြအောင်လို့ကျွန်တော်တို့ဆရာအစီအပြန်တွေလို့အများတို့ကြားအောင်မြင်တော့အောင်မြင်မှုတွေရလာလို့ရှိရင်ဝယ်တဲ့အချိန်ဈေးတွေလည်းအများကြီးရှိမှာပါ။ကပ်ပေါ်တော့လည်းအားရှိပါလေဖြစ်တော့လာချင်လို့ရှိရင်အားရှိပါအဲ့ဒါဟိုတဲ့အားလုံးပေါင်းလို့ပါပွဲရောက်နေရပွဲရောက်နေတိတ်တိတ်ရောဒီဝဲတိတ်ပါဟာတိတ်တိတ်ရောဒီဝဲတိတ်ပါပါလေအဲ့တော့ဒီခွင့်ရေးကိုစိတ်ဝင်စားတယ်လူကြီးနဲ့ဆိုရင်တော့ညာကို6ဘောင်းလုံး299ဘုံနံပါတ်လေးကိုမှတ်ထားပါပါကျွန်တော်တို့နဲ့အတူဒီ corporate အတွက်ပေါ်စာဆွဲချင်တော့အချင်းပုံကိုထအောင်ဝင်ဦးကျော်ပြန်ပြနိုင်လို့ရှိရင်ဒီဘုတ်ကိုတစ်သိန်းလုံးတော့ပဲကြားမယ်ဦးကျော်သိန်းလုံးနဲ့ရရှိပါတယ်ပါလေအောင်လားအောင်လားအဲ့ဒါကိုပြောတာဆက်ပေါ်လာဖို့ကိုလည်းပြဿနာရှိပါတော့เนาะแชร์မင်းနိုင်ဒီကိစ္စမှာပို့တဲ့လူတွေကိုလည်းကျွန်တော်ကဒီခွေးလေးမှာထပါတယ်အကယ်၍ကျွန်တော်တို့မှဒီစီခိမ့်မို့အကယ်၍ဒီတမင်းကျော်ပြီးတဲ့အချိန်ကမှအော်ဒီမှာမနေ့ကလာနေတယ်ချင်းတယ်ချင်းအရမ်းနေတယ်မဟုတ်လားမိတ်ကကိုဟင်းထက်လေးရပြင်မိထားတာဖြစ်ပါတယ်
哒哒哒哒哒哒。